လေးချိန်မြောက်ကျင်းပခဲ့တဲ့မက်ဒီကယ်မြန်မာတူးတောင်တွင်စစ်တီးပြပွဲကြီးကိုတော့ဖိုင်ယာဝေါ့ထရိတ်မီဒီယာဂရုကတာဝန်ယူကျင်းပနေတာပဲဖြစ်ပါတယ်။မြန်မာနိုင်ငံရဲ့စစ်ပညာလောကဒုတက်ဖို့စုလေရှန်ဂရီလာဟိုတယ်မှာပြသနေတဲ့ဒီပြပွဲဟာဘလောက်ထိအထောက်အကူဖြစ်စေမှာလဲ။မြန်မာနိုင်ငံမှာဆရာဝန်ဦးရင်နေပါနေပြီလူနာဦးရင်နဲ့မမျှမတဖြစ်နေတယ်လို့ဆိုလာသူကမရင်မင်းထိုက်ပါ
ောင်းတဲ့တယောက်လောက်ဖြစ်နေရလို့ကြားရပါတော့အဲ့တော့ဒီလူကအစားမထိုးနိုင်သေးတဲ့တယောက်ဆက်ပစ္စည်းကိုပုံများများထပ်ပြီးတော့တိုးဖို့သင့်တယ်လို့ညီမတို့ထင်မြင်ပါတယ်ဘာလို့လဲဆိုတော့ဒီဆက်ပစ္စည်းတွေကိုဒီနိုင်ငံကဆက်ပစ္စည်းတွေမလုံးနိုင်သေးတွေကတော့ဒီတခြားကပဲသွင်းနေရအောင်ပါပေါ့နော်အဲ့တော့ဒီညီမတို့ပြဝယ်ကိုလာရောက်ကြည့်ရှုပြီးတော့လို network လုပ်ခြင်းအားဖြင့်ဆက်ပစ္စည်းတွေပို့လဲသွင်းနိုင်မယ်အချင်းချင်းလဲပို့ပြီး network လုပ်နိုင်မယ်လို့မြင်ပါတယ်ရှင်ဒီကြိမ်မြောက် Medical Myanmar 2060ပြပွဲမှာနိုင်ငံတကာကဆေးဝါးဆေးရုံနဲ့ဆေးပစ္စည်းကိရိယာအမှတ်တံဆိပ်ပေါင်း100ကျော်ခင်းချင်းပြသထားပါတယ်။ပြပွဲမှာဝင်ရောက်ပြသနေတဲ့ Shifa Pharmaceutical and Surgical ကတော့ Australia မှာ FDA အတိအမှတ်ပြုထားတဲ့ဆေးဝါးပစ္စည်းနဲ့ခွဲစိတ်ကိရိယာတွေကိုစတင်မိတ်ဆက်နေပါပြီလို့ဆိုပါတယ်။ကျွန်တော်တို့ company အနေနဲ့ကအခု surgery လုပ်မဲ့ခရီးရဒါတွေလည်းအဆုံးရှိပါတယ်အခု suppose ပြောမယ်ဆိုရင်အခုကျွန်တော်အဆုံးနဲ့ပတ်သက်တာခွဲမယ်အတွက်လိုအပ်တဲ့ခရီးရတွေဟိုက instrument တွေဖြတ်တဲ့ဓာတ်တွေအစားဆုံးအကုန်လုံးရှိပါတယ်နောက်တစ်ခုကအဲ့ဒီအပြင်ကိုကျွန်တော်တို့ထပ်ပြီးတော့ကျွန်တော် company အနေနဲ့မြန်မာနိုင်ငံအတွက်ကိုထပ်ပြီးအသစ်မိတ်ဆက်လိုက်တာကျွန်တော်ချုပ်ချိုးလေးပါအခု operation တစ်ခုကိုလုပ်ပြီးသွားရင်ပြီးတော့ချုပ်ရတာလည်းအရေးကြီးတယ်ဆိုတော့ကျွန်တော်တို့ကအိန္ဒိယနဲ့အဓိက manufacturing ဖြစ်ပါတယ်ဒါပေမဲ့သူ manufacturing ကကျွန်တော် Australian base ကိုယူထားတာပါ Australia မှာသူက FDA register ထောက်ခံထားတဲ့ပစ္စည်းမျိုးကိုကျွန်တော်စပြီးတော့မိတ်ဆက်နေပါတယ်အဲ့ဒီအတွက်